ော့စိတ်တက်မှုလည်းမရှိဘူး။စာသားကလည်းခြေပြားကြီးတစ်ခုလုံးနှိမ့်လို့ရတယ်။ဘင်းကြီးရင်အင်းမြကြီးလေးမျိုးပေးရလေ။ဒါလည်းစူးသိမ့်ချင်လေးရှိရင်အသားရည်အတွက်ပူဆရာမလိုတော့ဘူးနော်။ချစ်ဖို့ကောင်းတဲ့ပုံစံနဲ့ကလေးဆန်တဲ့အပြုမူလေးတွေကြောင့်ပရိသတ်တွေချစ်ခင်အားပေးကြသလို Dimensions မျက်နှာပြများဆိုတဲ့ရုပ်ရှင်ဇာတ်ကားကြီးနဲ့ပွဲထလာတဲ့သရုပ်ဆောင် Alice On ကတော့သူမရဲ့ဘဝမှာဆိုးရွားတဲ့ဝေဖန်မှုတစ်ခုခံရဘူးတယ်လို့သိရပါဗျ။အဲဒါကြောင့်လည်းသူမရဲ့ Dimensions ရုပ်ရှင်ဇာတ်ကားရဲ့ feedback အတန်တွေပြန်ကြားရတဲ့အကြောင်းနဲ့ဒုတိယမြောက်ရုပ်ရှင်ဇာတ်ကားကြီးယုံတင်ရင်လည်းပရိသတ်အတန်ကိုမျှော်လင့်နေတဲ့အကြောင်းအခုလိုပဲပြောပါဗျ။ပရိသတ်တွေကို feedback ကတော့ Alice မျောလင်းတာတော့လိုချင်တာတော့အကောင်းပေါ့နော်လိုချင်တယ်ဒါပေမဲ့ကိုကအကောင်းလိုချင်တယ်ဆိုလဲကိုကအဲအကောင်းနဲ့တရုပ်ဆောင်မှုအဲအရေးချင်းလဲရှိအောင်မဟုတ်ဘူးအဲကြောင့်အလုံးဝေဖန်အားပေးတာလိုချင်တယ်ဒါပေမဲ့ပေါ့နော် Alice main ကလေးဖြစ်တဲ့အတွက်ဝေဖန်တဲ့အချိန်တော့ညင်ညင်တတဝေဖန်ပြီးတော့ Alice တောင်းဆိုပါတယ်ဘာဖြစ်ဆိုပရိသတ်တအားဝေဖန်တာတွေတော့မကြုံဘူးဆိုမဲ့ Alice နဲ့အဲ့လိုမျိုးတွေကြုံတော့ Alice ဝမ်းနေပြီးငိုမဲ့တော့ Alice ချစ်ကွဲပေါ့နော်ညင်ညင်တတပြောပေးပါရှင်လို့ဆိုအဲ့လိုတော့မျောလင့်ထားပါတယ်ဟုတ်ဝေဖန်ခံရတဲ့အကြောင်းရင်းနဲ့ပတ်သက်ပြီးတော့လဲတရုပ်ဆောင် Alice on ကအခုလိုပဲဆက်ပြောပါတယ်ဝေဖန်တာ Alice တိုက်ရိုက်ဝေဖန်တာမတွေ့ဘူး Alice တခါတော့အဲ့ဒါလဲ Alice ပြန်ရှာတော့မှပြန်တွေ့ရပါလဲဆို Alice Miss Asia ပြန်ပြူတယ်အဲ့တော့ swim suit ဝတ်တော့ကွာအမှ comment ပေးထားတာပါလဲဆိုပတ်စံရဖို့အတွက်နဲ့ပေါ့အကုန်လုံးဖော်တာပဲလားဆို Alice အရင်ချေကွဲဝတ်ဆို swim suit ဝတ်တော့ Alice အင်တာမှလဲခိုးရငိုတာမဝတ်ရဲကွာ Alice မပြိုင်တော့ရင်ကောင်းမလားပေါ့နော်ဘာဖြစ်လို့လဲဆိုရင်မဝတ်ရဲဘောနော်အရင်ရုပ်ရှက်ဖို့ကောင်းတယ်အဲကိစ္စအဘလို့ကိုကိုတော့အမျိုးဆောင်ပါဒါပေမဲ့ဒါကြိုင်ပွဲလေးကိုအလုတ်အရာဘောနော်ဒါပေမဲ့အုံနောက်ထဲမှာအရင်ဒရီဟာဖြစ်တယ်ဒါပေမဲ့နောက်ဆုံးတော့ဘာဖြစ်ကိုကအမှုပညာရှင်ဖြစ်တယ်ကိုလက်ခံထားတယ်ကိုတခုခုတာဝန်ယူထားဆိုအဲ့ဒါကိုတာဝန်ကြည့်အောင်လုပ်ရမယ်ပေါ့အာနဲ့အဲ့ဟာနဲ့ Alice အဲ့လိုပဲအာမွေအပြစ်မှာကြည့်တော့ဘာမှမဟုတ်တလို့တကယ်တမ်းတကယ် Alice အရင်ရုပ် struggle ဖြစ်တယ်ဘောနော်အဲ့ဒါပရိသတ်ကလည်းဘယ်တိမှလဲနော်ကိုပဲကိုမပြောလဲဘူးမှမသိအဲ့ဒါအောက်မှာအဲ့လို comment ပေးထား Alice နည်းနည်းတော့ဝမ်းနည်းတယ်ဘောနော်လက်တလုံးမှာတော့ video card တွေရိုက်ကူးဖို့လက်ခံထားပြီး Canon Plus ရုပ်သံလိုင်းအတွဲရိုက်ကူးရေးတွေလည်းလက်ခံထားတယ်လို့ဆိုပါတယ်အခြားသောအမှုပညာလှူရှာမှုတွေကိုလည်းလက်ခံရိုက်ကူးပေးဖို့ရှိတယ်လို့သရုပ်ဆောင် Alice on ကပြောပါတယ်